ဗိုလ်ချုပ်ကြီးနေဝင်ဦးဆောင်တဲ့စစ်အာဏာရှင်အစိုးရကကျောင်းသားတွေကိုပြစ်ခတ်နှိမ်နှင်းခဲ့ပြီးရန်ကုန်တပ်ကတော်ကျောင်းသားသမဂအဆောက်အုံကြီးကိုပါဖောက်ခွဲဖျက်ဆီးပစ်ခဲ့တဲ့နေ့ဖြစ်တဲ့7ဇူလိုင်နေ့ကိုအောင်မေ့ပွဲဖြစ်ကျင်းပတဲ့50လင်းနေမြောက်7ဇူလိုင်အခမ်းအနားတွေကိုဒီနေ့ဇူလိုင်9ရက်မှာနိုင်ငံအနှံ့မှာပြုလုပ်ခဲ့ပါတယ်။ ရန်ကုန်မြို့မှာတော့ဘာကတမြအဖွဲ့ချုပ်ကပြုလုပ်တဲ့အခမ်းအနားကိုရန်ကုန်တက္ကသိုလ်ဝင်းအတွင်းမှာရှိတဲ့တမကရင်မြမှာကျင်းပခဲ့ပါတယ်။ဘာကတမြအဖွဲ့ချုပ်ဟာဒီနေ့ဇူလိုင်9ရက်မနက်10:00နာရီမှာပြည်လန်းဘော်ကစိုက်ပျိုးရေးမှတ်တိုင်ကစတင်ပြီးရန်ကုန်တက္ကသိုလ်ထဲမှာရှိတဲ့တမကအဆောက်အုံတွေဟာမြက်ခင်းပြင်အထိလမ်းလျှောက်ချီတက်မှုတွေပြုလုပ်ခဲ့တာဖြစ်ပါတယ်။ အဲ့ဒီအခမ်းအနားမှာအဖွဲ့အစည်းအသီးသီးကပေးပို့တဲ့တဝန်လွှာတွေဖက်ကြားတာကြပြရွတ်ဆိုတာတွေကိုပြုလုပ်ခဲ့ပါတယ်။ဟိုအာဏာရှင်စနစ်ကိုပထမဆုံးခွင့်ချတိုက်ခိုက်တဲ့တောင်းသားကြီးတွေတမိုင်းဖြစ်တယ်။နောက်အာဏာရှင်ရဲ့ရက်ဆက်မှုကြောင့်ပေါ့တောင်းသားအဆောက်အဦးကြီးကိုဖြိုးခွဲပေးတယ်။ကျွန်တော်တို့တောင်းသားတမကခေတ်အဆက်ဆက်မှာကျွန်တော်တို့ရှင်သန်လှုပ်ရှားနိုင်ခဲ့တယ်ပေါ
တိုင်းကျင်းပနေဖြစ်ပါတယ်ရန်ကုန်မြို့မှာပြုလုပ်ခဲ့တဲ့အဲ့ဒီအခမ်းအနားကိုဘာကသကျောင်းသား50ထပ်မင်းပါဝင်ခဲ့ပါတယ်။ကယားပြည်နယ်မှာလည်း7ဇူလိုင်အခမ်းအနားပြုလုပ်ခဲ့ပြီးကယားပြည်နယ်၊ကရင်ပြည်နယ်ကျောင်းသားသမဂ္ဂကဦးဆောင်ကလွိုက်ကော်မြို့နနတော်ရက်ကွက်သမဂ္ဂရုံးမှာကျင်းပခဲ့တယ်လို့သိရပါတယ်။အဲ့ဒီအခမ်းအနားကိုတိုင်းသာလက်နက်ကိုင်အဖွဲ့တွေ၊လူငယ်အဖွဲ့တွေ၊နိုင်ငံရေးပါတီတွေ၊လွှတ်တော်ကိုယ်စားလှယ်တွေတက်ရောက်ကြပြီးနိုင်ငံတော်အလံကိုအလေးပြုတာကြာဆုံးလေပြီးတဲ့ကျောင်းသားတွေကိုအလေးပြုတာကဘာမကြေဘူးတချင်းကိုတန်ပြန်တီဆိုတာတွေပြုလုပ်ခဲ့ပါတယ်တနင်္သာရီတိုင်းဒေသကြီးဒဝဲမြို့မှာတော့7ဇူလိုင်အခမ်းအနားကိုဒဝဲခရိုင်ကျောင်းသားသမဂ္ဂဖွဲ့စည်းခြင်း3နှစ်ပြည့်အထိမ်းအမှတ်နဲ့ပူးတွဲကျင်းပခဲ့ပြီးဒဝဲမြို့ရှိမြို့တော်ခမ်းမမှာပထမဆုံးချိန်ကျင်းပခွင့်ရခဲ့တာဖြစ်ပါတယ်ဒီခန္ဓာကိုကျောင်းသားတွေဒေသခံအရက်ဘက်လူမှုအဖွဲ့အစည်းတွေအပြင်တိုင်းဒေသကြီးအစိုးရအဖွဲ့ကလူမှုရေးဝန်ကြီးဦးဆောင်တဲ့ဝန်ကြီးအချို့နဲ့တိုင်းဒေသကြီးလွှတ်တော်ဥက္ကဋ္ဌတို့ပါတက်ရောက်ခဲ့ပါတယ်။အေယာဝတီတိုင်းဒေသကြီးရဲ့7ဇူလိုင်အောင်မေပွဲအခမ်းအနားကိုတော့ဟင်းသရမြို့နယ်နဲ့ညောင်တုံးမြို့နယ်တွေမှာပြုလုပ်ခဲ့ပြီးခေတ်ဆက်ဆက်ကျောင်းသားမျိုးဆက်တွေနဲ့ဒီမိုကရေစီရေးလူ့အခွင့်အရေးလှုပ်ရှားသူတွေတက်ရောက်ခဲ့ပြီးအမတ်တရစကားပြောကြတာအဖွဲ့အစည်းတိတိကပေးပို့တဲ့တဝန်လာတွေဖတ်ကြားတာနဲ့ကြပြရွတ်ဆိုတာတွေကိုပြုလုပ်ခဲ့တယ်လို့သိရပါဗျ။ဟင်းသရမြို့ဟုံဆန်စီခမ်းမမှာပြုလုပ်ခဲ့တဲ့အခမ်းအနားမှာ88မျိုးဆက်ငိမ့်ပွင့်ကကိုမြအေးကအမှားစကားပြောကြရမှာကျောင်းသားတွေအနေနဲ့သမဂ္ဂအဆောက်အုံကိုပြန်လည်အုံမြင့်ချဖို့ဒေါက်တာမောင်မောင်ကန်းလန်းစင်ကသွေးစွန်းတဲ့လက်နဲ့လက်မတွဲလိုတဲ့အတွက်လက်မခံခဲ့ကြအောင်ဒါပေမဲ့အဲ့ဒီလိုစကားမျိုးနဲ့ဒေါအောင်ဆန်းစုကြည်ကတော့ကန်းလန်းစီလိုကြောင်းထည့်သွင်းပြောကြားခဲ့ပါတယ်။အဲ့ဒီအခမ်းအနားကိုဘာကသများအဖွဲ့ချုပ်အထွေထွေအတွင်ရေးမှုမတ်ဖြိုဖြိုအောင်လည်းတက်ရောက်ခဲ့ပြီးလက်ရှိအချိန်မှာမိမိတို့တိုင်ပြည်ဟာဖက်ဒရယ်ကိုအခြေခံတဲ့စနစ်ကိုသွားဖို့ကြိုးစားနေခြင်းဖြစ်ပြီးမိမိတို့အနေနဲ့လည်းအမည်နာမည်သာမဟုတ်ပဲအမှန်တကယ်အသွင်တရံကိုပါအခြေပြုတဲ့ဖက်ဒရယ်ကိုအခြေခံတဲ့ကျောင်းသားသမဂ္ဂအဖွဲ့ချုပ်တခုပေါ်ပေါက်လာနိုင်ဖို့အရေးဥတီချက်တွေထားရှိထားတယ်လို့ပြောခဲ့ပါတယ်။မန္တလေးမြို့မှာတော့7ဇူလိုင်အခမ်းအနားကိုရတနာဘုံတက္ကသိုလ်မှာပြုလုပ်ခဲ့ပါတယ်။ဒီမိုကရေစီတိုင်းပွဲပြီးကြောက်ဆုံးသွားတော့ရဲဘော်ပေါင်းပြီးရဟန်းရှင်လူပြည်သူပေါင်းကဒေပြုတ်ဘောဝင်ပြီးနောက်ပိုင်းမှာဒီလိုဒီလိုပဲအဆုံးသွားဒီကပေါ်လာရင်တော့မဆုံးဒီမိုကရေစီရိုက်လို့တော့မဆုံးဘူး။ဒါပေမဲ့သူ့အနေနဲ့သမဂ္ဂရယူဒီလိုတရားဝင်ဖွင့်ပေးဖို့ဆိုတာသူတို့ဟိုပါဘာဒီဖွဲ့စည်းပုံမှာလည်းသူတို့ပါတယ်အဲ့လို့ဆိုတော့ကျွန်တော်အနေနဲ့ဒီအကြောင်းထဲမှာတရားဝင်ယက်တိခွင့်ရရှိလို့အခုကယက်တိခွင့်ကျေဝင်ယက်တိခွင့်ရရှိရလို့တော့ဟိုပြောလို့မရဘူးဘာဖြစ်လဲဆိုတော့ကျွန်တော်ရုံးခန်းအစားယာယီအနေနဲ့ကောင်းတာဆိုကျွန်တော်ဒီလက်ရှင်ပြီးမှကျွန်တော်တရားဝင်သူတို့ဘက်ကပြန်ချပေးမယ်ဆိုတဲ့သဘောထားရှိရပါစကိုင်းတိုင်းဒေသကြီးကလေးမြို့မှာလည်း54ကြိမ်မြောက် 7 ဇူလိုင်နှစ်ပတ်လည်အခမ်းအနားကိုပြုလုပ်ခဲ့တယ်လို့သိရပါဗျ။1962ခုနှစ်မတ်လ2ရက်နေ့မှာဗိုလ်ချုပ်ကြီးနေဝင်ဦးဆောင်တဲ့အိမ်ဆောင်အစိုးရကနိုင်ငံတော်အာဏာသိမ်းယူခဲ့ပါတယ်။အဲဒီလိုသိမ်းယူခဲ့မှုကိုမကျေနပ်တဲ့အတွက်ကျောင်းသားတွေကစန့်ကျင်မှုတွေပြုလုပ်ခဲ့ကြပါတယ်။အဲဒီနောက်ပိုင်းမှာဗိုလ်ချုပ်ကြီးနေဝင်ကကျောင်းသားတွေကိုဖိနှိပ်ချုပ်ချယ်မှုအမျိုးမျိုးပြုလုပ်ခဲ့ပြီး1962ခုနှစ်ဇူလိုင်9ရက်မှာတော့ရန်ကုန်တက္ကသိုလ်ဝင်အတွင်းဆန္ဒပြမှုပြုလုပ်ခဲ့တဲ့ကျောင်းသားတွေကိုအာဏာသိမ်းဆိုရကတက္ကသိုလ်ဝင်တဲ့အထိဝင်ရောက်ပြစ်ခတ်ဖမ်းဆီးမှုတွေပြုလုပ်ခဲ့ပါတယ်။ဒါအပြင်ဇူလိုင်9ရက်ညပိုင်းမှာတော့ရန်ကုန်တက္ကသိုလ်ကျောင်းသားသမဂ္ဂအဆောက်အုံကြီးကိုပါဒိုင်နမိုက်နဲ့ဖောက်ခွဲဖျက်ဆီးခဲ့တာကြောင့်ကျောင်းသားအများအပြားကြာဆုံးဒဏ်ရာရရှိခဲ့ရပါတယ်။